ยูนี่อะไรพูดว่าสโลชินเอาแล้วปัญญาเยอะกว่าติงอยู่แก่ละสโลชินตัวเอ็ดต้องได้เจาะกันเลยกับติงอยู่แก่ละบ่เนาะกูส่วนเอ็ดพูดเอ็ดกันเอ็ดกูจะลองจวนเลยกูเนาะเอาแล้วปัญญาเยอะเนี่ยเป็นมาพูดว่าตัวเล็กกว่าจริงเลยแก่เลยดูที่เอาเลยพี่เดียบ่เนาะกูเฉยที่เดียพูดว่าปัญญาเยอะดีกว่าแต่ยังหนีลงมาพี่บ้านเลยครับพี่แม่แต่จะไปยี่บีสโลดีปัญญาเยอะดูแล้วดูต้องมาพิจารณาบ่เนาะลาบีดอเราลาแต่ดูดีกว่าเลยที่เอาแล้วสิ่งนี้เราการส่งยาปีดามือดีพูดมาเราดอกูครับพี่แม่เสื้อเหมือนซาเจียกาวเนี่ยเจ้าหยาดีเนี่ยชินีดีเนี่ยบ่เนาะโอเคดีเจ้าหยาดีก็จะดีญามาดีใจพาตาเปลี่ยนเจ็บเสบไปมาเลยขึ้นไปเลยครับเนี่ย ดีพิเศษมาสโลชินกูมีด้วยเนี่ยอะไรพูดว่าสโลชินตัวเองแต่35เนี่ยเรากระเดกบ่เนาะดีเอาแล้วปัญญาญาติกูดูตีนอยู่เลยล่ะไล่ซ่าแกล่ะบ่เนาะเอาแล้วปัญญาญาติเนี่ยปัดตะเดะดีกิส่าเลยสโลชินตลอดๆมากๆกูพูดว่าตัดจ้วนเลยบ่เนาะตัวปัญญาตินเนี่ยเสียตมะฤทธิ์แท้มาสโลชินญาติเสียตมะตู้เตี่ยวออกมาป่าดีเลยบ่เนาะพี่รอขมิ้นเอาแล้วเสียตมะฤทธิ์สิมาดูตะเบ็ดขันพี่รอปัญญาเลยตีนอยู่เลยบ่เนาะปัญญาญาติก็บ่เนาะรู้ด้วยด้วยก้าวจุบไปในอย่างนี้แหละอโพชิมาสิตะโลဒီလူတွေကိုသေစေနိုင်တဲ့ပညာရက်တွေလည်းအဖိုးကတက်မြောက်ထားတယ်လို့သိရတယ်ပေါ့နော်အခုဆိုရင်အဖိုးရဲ့အသက်ကအသက်60ကျော်နေပြီပဲဖြစ်ပါတယ်အဖိုးကအသက်60ကျော်ယူပေါ့နော်အဖွားဆိုရင်လည်းအသက်60ကျော်နေပါ80နေပါဖြစ်နေပြီပေါ့နော်အဖွားဆိုလို့ရှိရင်ဒီအဲ့ရထဲမှာလဲနေတဲ့အဖွားကအခုဆိုလို့ရှိရင်အဲပေါ့နော်မနာမကျန်းဖြစ်နေတယ်ဒီမနာမကျန်းဖြစ်နေတဲ့အပေါ်မှာအဖိုးအချိန်ကအသုံးပြုခဲ့တယ်ဒီအောက်လက်ပြန်ရက်တွေမှာပေါ့နော်အသုံးပြုခဲ့တယ်မမြင်ရတဲ့ဒီအမောက်ပြောကသားတွေကပြန်လဲပြီးတော့ပဲအဖွားကိုဒုက္ခပေးနေသလားလို့မသိဘူးပေါ့နော်မိသားစုဝင်တွေကလည်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူတို့ကလည်းသိကျင်တယ်ပေါ့နော်ပြီးတော့ဒီအဖိုးကလည်းပညာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအိမ်မှာမင်းရဲ့အမောက်ပြောကလေးများရှိနေမလားဆိုတာကိုလည်းသိကျင်တယ်ဆိုလို့ပေါ့နော်ဒါမော်ပလာကိုဖိတ်ခေါ်ပြီးတော့အဖိုးနဲ့လာပြီးတော့အသားသမီးတွေကတွေ့ဆုံခိုင်းတာပဲဖြစ်ပါတယ်အခုဆိုရင်မော်ပလာလည်းရောက်လာပြီပေါ့နော်မော်ပလာကရောက်လာတဲ့အခါမှာအိမ်ဝင်ချင်းမှာပဲပေါ့နော်မော်ပလာလက္ခဏာတွေစပြီးတော့ပြတာပေါ့နော်အော့အန်လာမျိုးတွေသူစတင်ပြီးတော့ဖြစ်ပေါ်လာတယ်ပေါ့နော်အခုမြင်တွေ့တဲ့အတိုင်းပဲပေါ့နော်အော့အန်လာတယ်ဒီလိုနဲ့အိမ်အဝင်ဝင်ချင်းမှာမဟုတ်ဘူးလားခုလိုမျိုးဖြစ်ပြီဆိုလို့ရှိရင်တော့ဒါအိမ်ထဲမှာရှိနေတယ်မမြင်ရတဲ့ဒီအမောက်ပြောကလည်းသူ့ကိုနှုတ်ဆက်နေပြီဆိုတဲ့သဘောကိုပွားပြီးတော့တက်ရောက်တယ်ပေါ့နော်ဒါနဲ့မဟုတ်ဘူးလားအိမ်ထဲထိဝင်လေအိမ်ထဲထိဝင်လာတဲ့အခါမှာတော့ဒီအော့အန်လာမျိုးတွေမဖြစ်ဘူးပေါ့နော်ဒီအိမ်အဝင်ဝမှာပဲမဟုတ်ဘူးလားဖြစ်တာပေါ့နော်မဟုတ်ဘူးလားပြောတာပေါ့နော်သူ့ဝင်ဝင်ချင်းမှာတဲ့ဒီမှာရှိနေတယ်ပေါ့နော်အဖိုးအသုံးပြုထားတဲ့အဲဒီပေါ့ပြောကတည်းကသူ့ကိုလာပြီးတော့နှုတ်ဆက်တယ်တဲ့ဒီအိမ်ထဲမှာတော့မရှိမနေဘူးပေါ့နော်အိမ်ပြင်မှာရှိနေတဲ့သဘောမှာတက်ရောက်တယ်တဲ့အခုကျွန်တော်အိမ်ထဲဝင်လာတဲ့အခါမှာဘလို့မှထိတွေ့ခံစားမှုတော့မရှိဘူးပေါ့နော်ဟောနဲ့အဖိုးနဲ့မော်ပလာနဲ့စကားတွေပါပြီးပြောတာပေါ့နော်အဖိုးနဲ့အဖိုးကပြောပြတာသူဒီပညာရက်တွေကိုသင်ယူခဲ့တာဆိုလို့ရှိရင်တဲ့မြေပေါင်းမနေတော့ဘူးပေါ့နော်သူသင်ယူခဲ့တာနဲ့သူ့ရဲ့အသက်30ကျော်တည်းကသူသင်ယူခဲ့တာအခုချိန်ထိလည်းအဖိုးကပညာလေးတက်မြောက်နေသေးဘူးပဲဒါပေမဲ့အဖိုးကပေါ့နော်သူအသက်အရွယ်ကြီးလာတဲ့အခါမှာသူ့ရဲ့သားသမီးတွေမျိုးတွေကိုပညာလေးပေးတာလည်းရှိတယ်။အောင်လဲပညာလေးပေါ့နော်ဒီမျိုးတွေသူတွေအဲသားတွေထဲမှာလည်းရရှိသွားတဲ့သူတွေလည်းရှိတယ်။ဒီအဖိုးရဲ့သမီးဖြစ်တဲ့သူရဲ့ကြောက်ကြက်ကလည်းပေါ့နော်သူចောင်းသားဘဝလုံးကလည်းအဖေကသူ့ရဲ့ပညာလေးပေးတယ်တဲ့။ဒါပေမဲ့လည်းကိုကလည်းပေါ့နော်လူလဲလူငယ်ဖြစ်တဲ့ခါကျတော့အဖေလူလဲလူချင်းတဲ့စိတ်ကလည်းရှိတယ်မယူချင်းတဲ့စိတ်ကလည်းရှိတယ်။ဘယ်လိုပဲဖြစ်ဖြစ်သူ့အဖေစိတ်ချမ်းသာအောင်ဆိုပြီးတော့ပေါ့နော်အဲသူလက်ခံတယ်တဲ့လက်ခံတဲ့အခါမှာအဖေကတဲ့စာအုပ်ထဲမှာရေးထားတယ်ပေါ့နော်ဒီအစီအရင်နဲ့ပတ်သက်တဲ့စာတွေကိုတဲ့သူတို့ဖတ်ခိုင်းနေတယ်เนาะသူအဲ့ဒါတွေလည်းဖတ်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီပညာရက်တွေကိုတက်ပြင်မဲ့တဲ့သူဘာမှအသုံးချခြင်းပြုခြင်းလည်းမရှိဘူးပေါ့နော်အများအပြားလည်းတက်ပြောက်ထားတာလည်းမရှိဘူးအ ਨੇ ပါလောက်ပဲသူသိထားတာလေးပဲရှိတယ်ပေါ့နော်အဖိုးရဲ့သားတွေကိုလိုက်မိမြန်တဲ့အခါမှာသားတွေဖြစ်တဲ့သူကလည်းသူအဖိုးကြီးကပညာတွေကိုယူထားတာရှိတယ်ဒါပေမဲ့တချို့ပညာတွေကြတော့ဒီဖုံးเจ้าမှာသွားပြီးတော့ဆရာသမားတွေမှာသွားရလှူလိုက်ပြီးပေါ့နော်တချို့တစ်ဝက်ကတော့သူရှိမှရှိသေးတယ်တဲ့အရန်အစိုးရမဟုတ်တဲ့ဒီပညာရက်တွေပါဆိုရင်တော့သူရှိမှသိသက်ထားတာလောက်ရှိတယ်ပေါ့နော်အရန်အန်ဒီကြီးတဲ့အစိုးရတဲ့ပညာရက်တွေဆိုရင်တော့တဲ့ဒီခုံပုံးတွေကိုသွားပြီးလှူလိုက်ပြီးဆိုပြီးတော့ဒီသားဖြစ်တဲ့သူကလည်းပြောပြတယ်ပေါ့နော်တခုထူးဆန်းတာကအဖိုးနဲ့အဖွားပေါ့နော်စကားမပြောတာဆိုရင်10နှစ်လောက်ရှိပြီ10နှစ်လောက်ရှိပြီအဖိုးကဘာကြောင့်အဖွားကိုစကားမပြောလဲဆိုတော့အဓိကအကြောင်းရင်းကပေါ့နော်အဖိုးကအဖွားကိုအမြင်ဆောင်နေတာနော်အမြင်ဆောင်နေတာဘလို့အမြင်ဆောင်လဲဆိုတော့အဖွားရဲ့အိယာမှာတဲ့ပေါ့နော်ဒီတခြားအမျိုးသားတွေကိုမြင်တွေ့ရတယ်ဆိုပြီးတော့အဖိုးကအဖွားကိုစွတ်စွဲတယ်ပေါ့နော်အဖွားဖြစ်တဲ့သူကလည်းကိုမြင်တွေ့နေရတဲ့ဒီအဖွားကလည်းသူ့မှာတခြားဖောက်ပြန်တဲ့လူဖောက်ပြန်ရမယ့်လူမရှိဘူးဆိုပြီးတော့အဖွားကလည်းငင်းတယ်ပေါ့နော်အဖိုးကလည်းမဟုတ်ဘူးသူတွေ့တယ်ပေါ့နော်အဖွားဖောက်ပြန်တာကိုအဲ့လိုနဲ့ပဲသူတို့ယောက်ကအချင်းချင်းစကားတွေအတင်ချတွေများပြီးတော့စကားမပြောလိုက်တာ10နှစ်တောင်ရှိနေပြီဘူးလက်ထိခုဆိုရင်အဖိုးနဲ့အဖွားက10နှစ်တောင်ရှိနေစကားမပြောလာ
ต้นเนี่ยมาเป็นนี่เลยทำไมเราเอาหุ้ยกว่าเลยโซลูชันเจ้าเนี่ยเดียวกันโอ้แค่นี้แบบกว่าเลยบ่เนาะเต้นเนี่ยมาหนีใจแค่นี้แบบกว่าชาเลยเดียวแต่แค่นี้แหละอะไรกูเจ้าเนี่ยเดียวสังขารมาเปลี่ยนเส้นนี้ชีนี่พี่เดียวตาเนี่ยตมีเดียวเปลี่ยนเลยบ่เนาะผู้เลยผู้อะไรเปลี่ยนเลยผู้อุตสาหกรรมมาเปลี่ยนเส้นนี้ชีพี่พระเจ้ามาเปลี่ยนเลยสุราการเนาะดีกว่าเราผู้อะไรแต่ช้าเราจ้าเรียนเนี่ยพอเปลี่ยนเลยสุราผู้อะบ่เนาะตะเวนตูพี่เนาะผู้อุตสาหกรรมมาเปลี่ยนละผู้พี่เดียวตัวก็เลยแมนนาจีละบ่เนาะงามาพอเปลี่ยนไปเนี่ยนี่เดียวตาเนี่ยงาอุสุสวยมาละสุพี่เนาะผู้อะไรตุแมนนาเลยเนี่ยตุนี่ละบ่เนาะดิโลนี้นี่เนี่ยเจ้าเนี่ยเดียวก็เส้นนี้เราชีพี่สังขารมาเปลี่ยนละบ่เนาะแล้วเนี่ยโมบลาเปลี่ยนละบ่เนาะอแมกันเนาะผู้อะไรพอเปลี่ยนละไม่เข้าผู้อผู้มวยมิวทาเนี่ยเนาะอภูดีปัญญาญาติมาอะต้องปิ้วเนี่ยโลกตาฤาดิไอ้เนี้ยมาเว้ยตัวละจินเลยจะซ้าพี่รอบ่เนาะอภวาเนี่ยมนามจันขึ้นในเฉิงจาโลษิงชื่อแต่คาจาแล้วอภวาชื่อโตตัวละตั้วยောက်พี่รอบ่เนาะทุกข์ไปดาမျိုးดิเออลุดาบ่เนาะอะมาญาเป้ติมาဆိုလို့ရှင်อนามาตั้วพี่รอไอ้ณีดาမျိုးดิตะชู่จาโลษิงดากามาสัสสันมุฤาบายดาลุดุยาได้อธิตองชื่อเด่บ่เนาะดิเตยเดเสดิกาหลุดาได้กูดาจนเตอะละမျိုးวิวดิติ้นเสร็จไปดาได้อายชื่อเดอะกูอภวาโตตั้วยောက်พี่รอနောက်ဆက်နေတာဒီအဖိုးတဝင်းတိုးနေတယ်ဆိုတော့အဲဒီအမျိုးသားလေးဆိုတာကတခြားမဟုတ်ဘူးအဖိုးပညာရက်တွေမှာအသုံးပြုထားလဲအမောက်ပယောဂါသားတွေပေါ့နော်ဒီနန္ဒဘဝဝိညာဉ်တွေပေါ့နော်အဲ့ဒါတွေကအဖိုးကိုသွားပြီးနောက်ဆက်နေတာဖြစ်တယ်တဲ့အဲ့ဒါအဖိုးတစ်ချိန်ကအသုံးပြုခဲ့တဲ့ပစ္စည်းတွေပေါ့နော်အခုမြင်တွေ့နေရတဲ့ပစ္စည်းတွေကတော့ဒီဓာတ်တွေဆိုတာကလည်းအစီအရင်နေနဲ့အသုံးပြုတဲ့နေရာတွေမှာလောက်တဲ့ဓာတ်တွေပေါ့နော်မော်ဗလာပြောတာပေါ့နော်ဆရာသမားနှစ်ယောက်တော့လာတွေ့ပြီတဲ့အဲကျွန်တော်ကင်တဲ့ဓာတ်ကတော့တိတ်တိတ်လေးပဲပေါ့နော်ဒီဆရာကင်တဲ့ဓာတ်ကတော့အားလုံးကိုမြင်တွေ့တဲ့အတိုင်းပဲပေါ့နော်ငှက်ကြီးတော်ကြီးပေါ့နော်ပြောမဆိုအရှိကြီးပဲအဲဒီပြင်ဒီရတဲ့သူဒီအောက်လမ်းပြန်ရက်တွေမှာအသုံးပြုတဲ့အခါမှာစီရင်တဲ့ဓာတ်တွေပေါ့နော်သူအားတဲ့ဒီလာရောက်ပြီးတော့အလုံးလာအပ်တဲ့သူတွေပေါ့နော်အဖိုးကလောက်ကင်ပေးတာတွေရှိရဲ့တချို့သူ့လာပြီးတော့ခိုင်းတဲ့သူတွေပေါ့နော်ဥမာဘလူးတူးတောက်ကိုကျွန်တော်ကမကျင်တတ်ဘူးအဖိုးသွားရောက်ပြီးတော့ပေါ့နော်အောက်လမ်းစီနဲ့လုခိုင်းနေစီလို့ရှိရင်အဖိုးကလုတ်ပေးတယ်ပေါ့နော်အခါချင်းငွေယူပြီးတော့အဖိုးကလုတ်ပေးတယ်အသေးကြေးတဲ့သူတွေလည်းရှိတယ်လို့ပေါ့နော်မရှုမလက်ခံစားရတဲ့သူတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးတွေထိအဖိုးလုတ်ပေးခဲ့တာတွေရှိတယ်တဲ့အခုဆိုလို့ရှိရင်ပေါ့နော်အဖိုးကလည်းအသက်က90ကျော်နေပြီဆိုတော့အတိုင်းတာမှာအဖိုးလည်းတန်ပါတယ်အထက်မှာတော့ပါသေးတယ်ပေါ့နော်မော်ဗလာကစစ်စစ်ကြည်လာပေါ့နော်အဖိုးရှင်ပါကတော့ဒီအမောက်ပြောကတည်းကပူကနောက်ချက်နေတာတော့မရှိဘူးတဲ့ဒါပေမဲ့အဖိုးရဲ့မိမဖြစ်တဲ့ဒီအဖွားမှာတော့ပေါ့နော်အမြဲတည်းအမောင်ပြောကလေးဝင်ရပုကနှောက်ချက်နေတာတော့ရှိတယ်ဒါပေမဲ့အကြမ်းကြီးတော့မဟုတ်ဘူးပေါ့နော်နည်းနည်းပါးပါးပဲရှိတယ်ဟာဝင်လိုက်ထွက်လိုက်လုံနေတာပေါ့နော်ဒီအိမ်ထဲမှာပဲပြောမယ်ဆိုရင်ကျင်လည်းကြက်စားနေကြလည်းပဲဆိုရမှာပေါ့ဒါနဲ့မော်ဗလာကပြောတာပေါ့နော်အဲဖိုးနဲ့အဖွားတဲ့စကားလေးပါလေပြောကြည့်ပါလားတဲ့ပြောတာလဲစနေတောင်ရှိနေပြီဆိုလို့ပေါ့နော်အားလည်းပဲအဖိုးကလည်းသူ့စကားမပြောကြင်ဘူးပေါ့နော်အဖွားဖြစ်တဲ့သူကလည်းအဖိုးကိုမတွေ့ကြင်ဘူးပေါ့နော်သူတို့ကဟိုစိတ်ကောက်နေတာပေါ့နော်ကလေးလေးကအဲ့မော်ဗလာအဖိုးနဲ့အဖွားကိုအပြင်ပေါ်မှာထွက်ပြီးတော့တခြားနှစ်ယောက်နီးနီးကက်ကက်ထိုင်ခိုင်းတာပေါ့နော်အဲ့မိသားစုဝင်တွေကလည်းပြောတာအဖိုးနဲ့အဖွားကတဲ့စနစ်ရှိပြီတဲ့အခုမှပေါ့နော်တူတူထိုင်တယ်လို့ပဲဆိုရမယ်တဲ့နီးနီးကက်ကက်ပေါ့နော်အဲ့လလောက်ထိအောင်စိတ်ကောက်တာနော်လွယ်လို့မလွယ်ဘူးလူငယ်တွေတဲ့ဆိုတယ်နော်အဖိုးနဲ့အဖွားကလည်းအဖိုးကလည်းအမြင်ဆောင်တာကအဲ့လိုပေါ့နော်အဖွားကိုအဖွားရဲ့အခန်းထဲမှာအမျိုးသားတွေကိုတွေ့တယ်ဆိုပြီးတော့မြင်တွေ့တာပေါ့နော်သူတယောက်ပဲမြင်တွေ့တာပေါ့နော်တခြားသူတွေမြင်ကျင်မှလည်းမြင်မှာပေါ့ဒီအဖိုးအသုံးပြုခဲ့တဲ့လောကသားလေးရပေါ့နော်ပြောမယ်ဆိုရင်အောက်လမ်းပညာဆိုတာကတော့အရန်ကိုနှက်ရှိုင်းတယ်เนาะဒီဝိညာဉ်လောကသားကြီးเนี่ยဆက်တွေပတ်သက်ပြီးတော့လောက်ကံရလဲအလုတ်ဖြစ်တဲ့ခါကျတော့အဖိုးသုံးပြုထားတဲ့မကျွတ်မလွတ်ဖြစ်နေတဲ့ဝိညာဉ်เนี่ยဒီအိမ်ထဲမှာရှိနေတယ်ဗောနော်မော်ဗလာဆိုလို့ခြင်းတာကအဲ့မော်ဗလာကပြောတာအဖွားရှိမှာတော့ရှိတယ်အဖွားကိုထုတ်ပေးမယ်ဆိုလို့ရှိရင်တော့အဖွားဗောနော်အဲ့ထုတ်ပေးလို့ရတယ်ဒါပေမဲ့ထုတ်တဲ့အခါဒီမှာဆိုလို့ရှိရင်ဗောနော်အဖွားရှိမှာကအမျိုးသားရှိလို့ရှိရင်အမျိုးသားရဲ့သဘောတူညီချက်ကိုလည်းရယူရတယ်သားသမီးတွေရှိရင်သားသမီးတွေရဲ့သဘောတူညီချက်ကိုလည်းရယူရတယ်အဲ့အရာတွေရယူရတယ်ပြီးတော့အဖွားရဲ့သဘောတူညီချက်လည်းရယူရတယ်အဲ့လိုမျိုးမိသားစုဝင်အားလုံးရဲ့သဘောတူညီချက်ရရှိမှသာဒီဆရာမော်ဗလာကအဲဝင်ရောက်ပုကတ်နောက်ဆက်နေတဲ့အမောက်ပြောကလေးကိုထုတ်ပေးလို့ရတာပေါ့နော်အဲ့ဒီမိသားစုဝင်တွေကမှတူတယောက်ကလက်မခံဘူးမလုပ်ဘူးဆိုလို့ရှိရင်လုံးဝမော်ဗလာထုတ်ပေးလို့မရဘူးပေါ့နော်ဒါနဲ့ပဲသားသမီးတွေရဲ့သဘောတူညီချက်ကတော့ဆရာမော်ဗလာရဲ့အတိုင်းပဲပေါ့နော်တို့ရဲ့အမေရှိမှမမြတ်တဲ့အမောင်ပြောကလေးရှိနေတဲ့ဒီအိမ်တွင်းမှာအနောက်ဆက်တွေရှိနေတဲ့ဆရာထုတ်ပေးမယ်ဆိုလို့ရှိရင်သဘောတူတယ်ဒါပေမဲ့သဘောမတူတာကအဖိုးဖြစ်နေတာအဖိုးကသဘောမတူဘူးပေါ့နော်အဖိုးကသဘောမတူတဲ့အခါကျတော့မော်ဗလာရဲ့လင်မယားနှစ်ယောက်မှာပေါ့နော်ယောက်ျားဖြစ်တဲ့သူကသဘောမတူဘူးဆိုလို့ရှိရင်လည်းလုံးလို့မရဘူးတဲ့ဒါကြောင့်လင်မယားနှစ်ယောက်အရင်ဆုံးတတိုင်မင်းမင်းနဲ့ဖြစ်အောင်လုပ်ပေါ့နော်တတိုင်မင်းနဲ့ဖြစ်ပြီးတော့ညှိနှိုင်းတတိုင်မင်းကမှပြန်လဲပြီးတော့ဆက်သွယ်လိုက်ပါတဲ့ကျွန်တော်ကိုတဲ့အခုလို့ဟိုတရားနဲ့တရားဘောနော်ဟိုအတင်းချိန်တွေဖြစ်ပြီးတော့အဖိုးကလည်းအဖွားမှာပုကံနှောက်ရနေတဲ့ဟာတွေကိုထုတ်မပေးခြင်းဘူးပေါ့နော်အဖိုးကတော့မရှိဘူးပဲအဖိုးကယူဆတဲ့သဘောရှိတယ်ပေါ့နော်မော်ဗလာပြောလာကိုလက်မခံခြင်းတဲ့အနေထားမှာရှိတယ်အဖိုးကနည်းနည်းအယူသီးတဲ့တယူတန်တဲ့ဘက်မှာနည်းနည်းပါတဲ့အနေထားမှာရှိတယ်ပေါ့နော်မော်ဗလာကပြောတဲ့အဖွားရှိမှာရှိတယ်ဒါပေမဲ့အဖိုးကမရှိဘူးအဖွားရှိမှာအဲသ
บอกลาบอกเลยดีอพวาช่างยาวจารีเนี่ยผู้มีเนี่ยสุรากะผู้เอปัญญาเยอะดีมาต้องยุทธาเลยพี่มาสุดแต่เยอะแต่สิวิญญาณนี่ก็ผู้พ่อตัวนอกเช็ดเดือดรู้บอกลาบอกเราเปลี่ยนเราเลยผู้ว่าเล่นมาขันจริงเปลี่ยนอะไรจังบอกลาดีอพวาทุกปีมาลบเปลี่ยนเราเลยตาต้องมีเยอะแต่บอกดุนเยอะยาวเราเลยผู้เอ็ดบอกดุนจะกามียาได้ขาดจังเราบอกลาก็ทุกปีลงมียาเราเนาะอะไรบอกลาอารมณ์เปลี่ยนเลยผู้เนี่ยอพวาแต่แต่แต่เนี่ยเนี่ยเลยเพียบอีกรอบเนาะอย่างเดียวได้ๆมีนี่เลิกไปอีกรอบอสินปีได้นี่จ๋าลูกศิษย์เนี่ยเปลี่ยนสัตว์ด้วยเปียจนเราขอไล่บาได้จนเราลายาไปอารมณ์ลูกไก่ส่งแยกไปเหมือนสุบิรบ่ล่ะပြောတာบ่เนาะอกุอสินนี่ได้ๆมาส่วนเนาะอารมณ์เนี่ยตบอดนี่จักก็ไม่ย่าได้ด้วยจําไม่รู้จนเราเลิกไปลูกบ่ามาไม่ย่าบ่าวเด้ตาตมี้เนี่ยไปขอไปเหมือนแลกายกันศีลนี่ผิดแต่ดิไอ้หน้าดิผิดแต่พูเนี่ยอพวาอสินปีพูอ่ะแลมขันก็เลิกไปลูกไม่ย่าลูกบ่ล่ะแลเปลี่ยนจั่วแล้วเลยอสินนี่ผิดตัวแล้วบ่เนาะเสียตมาเลยโอเคป่ะดินี่ตินเสร็จไปได้วิดีโอนี้ก็เลยจนเราเยจิตุตุนี่แหละก็ญีเลเตียวไปโปล่ะได้วิดีโอนี้ก็จนบาตาเปลี่ยนตินเสร็จไปได้ไปဖြစ်ပါတယ်ဒီဖြစ်စဉ်มาဆိုရင်เนี่ยเสียမောပလာတယ်တဘောတူညီချက်မရလို့မကူလိုက်ရတယ်ဖြစ်စဉ်လေးပဲဖြစ်ပါတယ်โอเคป่ะအချိန်ပေးပြီးတော့ကျွန်တော်ရဲ့ဒီวิดีโอလေးကိုကြည့်စုပေးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ရက်များมาတယ်တခြားစိတ်ဝင်စားစရာကောင်းတဲ့ပရာလောကဖြစ်အမှန်အကြောင်းအရာလေးတွေကိုကျွန်တော်တင်ဆက်ပေးပါဦးမယ်ခင်ဗျာအချိန်ပေးပြီးတော့ကြည့်စုပေးတဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နှလုံးစိတ်ဝင်အေးချမ်းကြပါစေခင်ဗျာကောင်းသောညလေးဖြစ်ပါစေခင်ဗျာ